vivo ရဲ့ phone တွေက stylish ဖြစ်တယ်ပုံစံကခေတ်ဆန်ဆန်နဲ့တော်တော်လက်ရှိတယ် mid-range phone တွေထဲမှာ camera ကောင်းလို့လူငယ်တွေကြိုက်တယ်ပေါ့နော် camera အဓိကသုံးတဲ့သူတွေကြိုက်ကြတယ်အခုအသစ်ထွက်လာတဲ့ vivo V29 ကအဲ့ဒါတွေအပြင် Snapdragon SoC နဲ့ဖြစ်သွားတယ် 80W fast charging လည်းပါလာတယ်ဆိုတော့ဒီဖုန်းကိုကျွန်တော်တို့တစ်ပတ်လောက်စမ်းသုံးပြီးတဲ့အချိန်မှာကျွန်တော်တို့ရဲ့ first impression ကဘယ်လိုနေလဲတစ်ချက်ကြည့်လိုက်အောင် Okay ချီးပေးရှောက်ဆန်နေကြဆိုပါတယ်အမြဲတမ်းဒီဇိုင်းပိုင်းမှာအားစိုက်တက်တဲ့ vivo ကဒီ vivo V29 မှာလည်းဖုန်းကိုမလှလှအောင်လို့သူတို့တော်တော်လေးစူးစမ်းထားတာကိုတွေ့ရတယ်အရင်က V27 နဲ့ရှင်လိုက်ရင်ဒီ V29 ကပို့ပြီးတော့ refine ဖြစ်လာတယ်လို့လည်းခံစားရတယ်အထူးသဖြင့်ကျွန်တော်တို့ရထားတဲ့ peak blue ရောင်ရဲ့အနောက်ကဒီ back cover design တော်တော်မိုက်တယ်အခုပြထားတဲ့တောင်နှန်းနေလို shape ကိုရဖို့အတွက်ကိုသူက magnetic particle အမှုန်သေးသေးလေးတွေနဲ့လုပ်ထားတာအတိအကျပြောရရင်သူက resin တွေကိုအဲ့ဒီအမှုန်လေးတွေထည့်လိုက်ပြီးတော့တန်လိုက်နဲ့ပုံဖော်ထားတာမျိုးဗျာ resin တလွှာချင်းစီမှာမချောက်ခင်စက္ကန့်30အတွင်းပုံဖော်ရတာဆိုတော့စဉ်းစားကြည့်လိုက်ရင်တော်တော်လေးလက်ဝင်တဲ့အလုပ်ပေါ့နော်ဆက်နဲ့လုပ်ထားတာဆိုတော့စက်ဝင်တဲ့အလုပ်လို့ပြောရမလားပဲဘာပဲပြော manufacturing process နည်းနည်းခက်တယ်ပေါ့နော်ဘာပြောရလက်ကတော့အခုမြင်ရတဲ့အတိုင်းပဲမိုက်တယ်ဖုန်းရဲ့ပုံစံနဲ့လည်းတော်တော်လေးလိုက်တယ်သူက glass back ဖြစ်နေပြီမဲ့အဲ့ဒီအောက်က texture design တွေကြောင့်လက်ရလည်းအရင်မထင်တော့ဘူးကျွန်တော်ရဲ့ personal feeling အရာကတော့အဲ့ဒီ design ကို vivo V27 တုန်းက color changing back ထက်ပိုကြိုက်တယ်ဖုန်းကိုကန်ရတဲ့ဘက်မှာလည်းသူက weight balancing တော်တော်လေးကောင်းတယ်သူရဲ့ curved display ရဲ့အနောက်ဘက်က back cover ကလည်းအခုံးပုံစံမျိုးလေးလိုပြထားတာနဲ့ကလက်ထဲမှာကြစ်ကြစ်လေးဖြစ်သွားစေတယ် 7.5mm အထူဆိုတော့တော်တော်လေးပါတယ်အလေးချိန်က186 gram ပေါ်ရထဲမှာပါတယ်ပေါ့နော်ဒါပေမဲ့ V27 နဲ့ရှင်လိုက်ရင်ကျတော့သူက6 gram လောက်ပိုလေးသွားတယ်တခုရှိတာကသူအလဲ frame က metal မဟုတ်ဘူး plastic ပဲဒါပေမဲ့ frame နေရာလေးက PC လေးပဲပါတာဆိုတော့တိတ်တော့မသိတာပါဘူးတိတ်တော့မထူးပါဘူးပေါ့နော် V27 တုန်းကထက် improve ဖြစ်လာတဲ့အချက်က display မှာတန်းပြီးတော့တွေ့ရတယ်အရင်လိုမျိုးသူက 1080p မဟုတ်တော့ဘူး1260 into 2800 pixel ဖြစ်သွားတယ်ဆိုတော့တိတိတတ်တာလေးပို sharp ဖြစ်လာတယ်1440p plus လို့ခေါ်လို့ရတဲ့အနေထားတော့မဟုတ်သေးဘူးပေါ့နော်ဂျားတွေကအနေထားလေးပေါ့ refresh rate ကို 120Hz ရမယ် HDR10 plus support ဘာညာရတယ် DCI-P3 100% ဆိုတော့ color coverage တွေတော်တော်ကောင်းတယ် curved display ကိုကြိုက်တဲ့သူတွေအတွက်ဒီ panel ကစိတ်မကျေနပ်စရာအကြောင်းမရှိဘူး peak brightness ကလည်းသူက1000 nits ဝန်းကျင်လောက်ထိရတယ်ဆိုတော့နေအောင်အောက်မှာကောင်းကောင်းလေးမြင်ရတယ် HDR content တွေမှာလည်းအခုမြင်ရတဲ့အတိုင်းပဲအဆင်ပြေတယ်ပြီးတော့ in display fingerprint scanner လည်းပါတယ် flash အတွက်ကိုဒီကောက်မှာထူးထူးဆန်းဆန်းသူက dual tone flashlight ရောဒီ aura light အဝိုင်းရောပါတယ်ဒါက vivo V27 မှာတော့ငါတချို့အခြေအနေတွေမှာ aura light တခုတွေနဲ့မလုံလောက်တာမျိုးကိုဖြည့်ရှင်းပေးထားတဲ့ပုံစံမျိုးပဲအရန်မှောင်ပြီးတော့ပုံမှန် flashlight နဲ့မှမြင်ရမယ်ဆိုလို့ရှိရင်လည်းအဆင်ပြေသွားတယ်ပေါ့နော် soft light ပဲလိုချင်ပြီးတော့အလှပဲရိုက်မယ်ဆိုရင်လည်းအဆင်ပြေတယ် portrait mode မှာတော့သူကပိုလှတဲ့ aura light ပဲသုံးကြမှာမို့လို့အဲ့ဒါပဲထည့်ထားတယ်ရိုးရိုး photo mode မှာပဲ dual tone flashlight ကိုထည့်ပေးထားတယ် aura light ring ကအရင် V27 တုန်းကထက်တော့တိတိတတ်တာပိုကြီးလာပြီးတော့တော်တော်လေးပိုလင်းတယ်နောက်တစ်ခုမိုက်တာကသူပတ်ဝန်းကျင်အလင်းအောင်မှာမူတည်ပြီးတော့ light temperature ကို1800 Kelvin ကနေပြီးတော့4500 Kelvin အထိ auto ပြောင်းပြီးတဲ့ smart mode လည်းပါလာတယ်ကိုယ့်ဘက်သားကိုအဝါဘက်တန်းကျင်လားအဖြူဘက်တန်းကျင်လားအဲ့ဒါလည်းချိန်လို့ရတယ်ဆိုတော့ဒီ aura light ရော dual tone flashlight ရောနဲ့က low light မှာတော်တော်လေးမိုက်တယ်တော်တော်လေး stylish ဖြစ်တဲ့ပုံလေးတွေရိုက်လို့ရတယ်ပေါ့နော် low light ဆိုတာညဘက်ကိုပြောတာမှမဟုတ်ဘူး indoor မှာအလင်းအောင်မလုံလောက်တဲ့နေရာတွေမှာလည်းပါတယ် camera တော့သူ့မှာ3လုံးပါမယ်ဗျာ50 megapixel f1.9 camera ကအရင် V27 တုန်းကလည်းအတူတူပဲ8 megapixel ultra wide လည်းအတူတူပဲနောက်တစ်လုံးကကျတော့ monochrome camera လို့ပြောတယ်အဲ့ဒါကတော့တိတ်သုံးပြလိုက်မယ်လို့မထင်ဘူးသူ့ရဲ့ photo processing algorithm ကတော်တော်လေးမိုက်တယ်သူ denoise လုပ်ပေးတဲ့အပိုင်းရော detail retrieval အပိုင်းရောတော်တော်လေးကိုကောင်းတယ်တော်တော်လေး capable ဖြစ်တယ်ပေါ့နော် lighting condition တိတ်မကောင်းရင်တော့မှပုံမှန်ထက်နည်းနည်းပိုပြီး detail ကျန်တယ် noise တိတ်မရှိတဲ့ပုံစံမျိုးကိုရအောင်လုပ်ပေးနိုင်တယ်သူပုံရိုက်ပြီးသွားပြီဆိုလို့ရှိရင်လည်းသူ့ရဲ့ photo processing ကခဏလေးတော့စောင့်ရတယ်ရိုက်ပြီးပြီးချင်းမှာပုံကတိတ်ပြီးတော့မလှဘူးဒါပေမဲ့ processing ပြီးသွားပြီဆိုတဲ့အချိန်မျိုးမှာတော်တော်လေးမိုက်တဲ့ final result တွေထွက်လာတယ်တခါတလေ against the light ရိုက်တဲ့အချိန်မျိုးတွေမှာလူover sharpen လုပ်ပြလိုက်တာမျိုးရှိပေမဲ့များသောအားဖြင့်ကတော့အဆင်ပြေတယ်ပြောရရင်သူ့ရဲ့ camera quality က mid range phone တွေထဲမှာ above average ကိုကြည့်တယ် color ကလည်းလူငယ်တွေကြိုက်တဲ့ saturated ဖြစ် contrast များများအယောင်ဆိုးဆိုးအဲ့လိုဘက်ကိုသွားတယ် selfie တော့ကကျတော့သူ50 megapixel f2.0 sensor V27 တုန်းက f2.5 ဆိုတော့ aperture ပိုကြီးလာတယ် low light selfie တွေမှာနည်းနည်းလေးပိုလင်းလာတယ်ပိုကောင်းလာတယ် skin tone ကို smooth လုပ်ပေးတဲ့ပုံစံကတော့ main ကလေးတွေအကြိုက်ပေါ့နော် vivo ရဲ့ပုံစံပဲဆိုတော့ test shot လေးတွေချက်ကြည့်လိုက် ဆို
ဆို performance အတွက်ကကြတော့ဒီကောင် Snapdragon 778G ကိုသုံးထားတာထူးဆန်းတာကအရင် Snapdragon 778G က V27 ရဲ့ Dimensity 9200 ထက် performance ပိုနေတယ် Antutu score ရကြည့်မယ်ဆိုရင် 20% လောက်ပိုနေတယ် GPU benchmark ပေါ့နော်ဒီ 3D Mark Wildlife မှာဆိုလို့ရှိရင်လည်း 70% လောက်กว่าတယ်ပြီးတော့ Dimensity 9200က 4 nanometer architecture Snapdragon 778G က 6 nanometer architecture ဆိုတော့ benchmark တွေအရာက raw performance က V27 လောက်မကောင်းဘူးကျွန်တော်စိတ်ထင်တော့ဒီကောင်ကဒီဖုန်းကအရန်ပါတဲ့အခါမှာ Dimensity 9200နဲ့ thermal throttle ဖြစ်ပြီးတော့ performance ကိုအပြည့်အဝအသုံးမချနိုင်လို့ဖြစ်နိုင်တယ်ပြီးတော့ Snapdragon SoC ရဲ့ photo processing ကပိုကောင်းတာကြောင့်လည်းဖြစ်နိုင်တယ်ဆိုတော့ vivo ကတည့်တဲ့အတိုင်းပဲ performance ကိုဦးစားပေးတာထက်သူက camera ကိုပို့ပြီးတော့အသားပေးတာဆိုတော့ make sense ဖြစ်ပါတယ်ပြီးတော့ Snapdragon 778G ကလည်းတကယ်တော့ဒီလိုဖုန်းမျိုးနဲ့တော်တော်လေးလိုက်တဲ့ SoC လို့ပြောလို့ရတယ် daily usage နဲ့ပုံမှန် gaming performance အတွက်ကိုလုံလုံလောက်ရှိတဲ့အပြင်ဆိုတော့တော်တော်လေးလည်း efficient ဖြစ်တဲ့ chip ပူလည်းမပူအခုဒီ 778G နဲ့ဖုန်းတွေ hit တက်တယ်ဆိုတာမျိုးတစ်ခါမှမကြားမိသေးဘူး gaming ဆိုလို့ရှိရင်လည်း Genshin Impact လိုမျိုး game မျိုးအထိကို graphics short ပြီးတော့ဆော့မယ်ဆိုရင်ဆော့လို့ရတယ်တကယ်လက်တွေ့မှာသုံးရတာမှလည်း V27 နဲ့ခန်းစားချက်ချင်းသိပ်မကွာဘူးနောက်ထပ်မိုက်တာကဒီကောက်မှာ fast charging ကို 80W flash charge အထိတိုးပေးလာတယ်တော့ 50% ကို18မိနစ်နဲ့သွင်းလို့ရမယ်ဒါကမီးမပြတ်ခင်လေးအရေးပေါ်အားသွင်းရတာတို့အပြင်သွားခင်นี้အားသွင်းကြိုးခဏလေးကောက်ထိုးလိုက်တာမှတို့မှာတော်တော်လေးသုံးဝင်တယ် battery ပမာဏကတော့သူက 4600 mAh ပဲ battery life ကလည်းတစ်ရက်ကတော့ကောင်းကောင်းလေးလုံလောက်ပါတယ်ဆိုတော့ဒီဖုန်းမှာအားသိမ့်မရတဲ့အပိုင်းလေးတစ်ပိုင်းတော့ရှိတယ်အဲ့ဒါကတော့ mono speaker ဖြစ်နေတဲ့အပိုင်း V27 မှာတော့က stereo speaker ဖြစ်စေခြင်းတဲ့သူတွေလည်းအများကြီးပဲအခုပါတဲ့ speaker ကလည်းအတန်ကျတဲ့လောက်တော့ကျဲဒါပေမဲ့ stereo speaker လေးသာဖြစ်လိုက်ရင် multimedia consumption မှာတော်တော်လေးကိုမိုက်သွားမယ် recommend ပေးရတယ်လည်းအများကြီးပိုကောင်းသွားမယ်ဆိုတော့နောက်ထပ်ထွက်လာမယ့် V series တွေမှာတော့ပါလာရင်ကောင်းလိမ့်မယ်လို့မြင်တယ်အဲ့ဒါလွယ်လို့ရှိရင်တော့ကျန်တဲ့အပိုင်းတွေကတော့ vivo ကတော့ vivo ပုံစံအတိုင်းလေးပဲသူတို့လမ်းဆက်ရှောက်နေတယ်ဒီဇိုင်းလှလှ build quality မိုက်မိုက်လေးနဲ့ကင်မရာကောင်းကောင်းလေးနဲ့ပေါ့နော် 80W flash charge ထည့်ပေးလာတာလည်းသဘောကျစရာပဲ Aura Light ကလည်းသူ့ဟာနဲ့သူ unique ဖြစ်တယ်ဒါသူတို့ရဲ့ key selling point တစ်ခုဖြစ်တယ်ပေါ့ဓာတ်ပုံရိုက်ရတာကြိုက်တဲ့ main ကလေးတွေပဲဖြစ်ဖြစ်ကောင်မလေးကိုဓာတ်ပုံခဏခဏရိုက်ပေးရတဲ့ကောင်လေးတွေပဲဖြစ်ဖြစ်ဒီဖုန်းနဲ့ဆိုရင်လှလှလေးရိုက်ပေးလို့ရတယ်ဆိုတော့ခင်ဗျားတို့ရောဒီ vivo ရဲ့ V29 ကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့